ဘယ်နဲ့ရှိတာ ဆက်ရလာလား ရက်ဆက်လိုက်လား ကျွန်တော်ကျင်မနာဘူးလား မကျင်နာဘူးလားရောင်းမြန်နေပဲသူပြောတယ်ဟဲ့ဘယ်လက်ထုတ်သားအမလက်ထုတ်သား အမလေးလက်တွေပြတ်ကူမှာဗျာ ရဲရဲဆက်ဆက်ဖြတ်ပြတာတွေ့လားခောက်ထားတဲ့အတိုင်းပဲ ဟဲ့လူ ရှားမရှိနဲ့ခြေလောက်ထုတ်သား ဟင် ခြေလောက်ရှိနေသွားနိုင်သေးတယ်သွားခုံးမှာစိတ်မချ အမလေးကတော့ပါရဲ့ ထုတ်သားဖေရဇုံမထားနဲ့ခြေလောက်နဲ့ကားစားခြေလောက်နဲ့ကားစား ဒုက္ခပါပဲဟုတ်လေကတော့ပါ ဘာတတ်နိုင်လဲဟမ် အဲ့ဒီအလကောင်ခုတ်တော့ကျုပ်ကဘယ်ဟာပြမှာလဲခင်ဗျာဒီဘက်ခုတ်ပါလားဘာဖြစ်လို့ဒီအလကောင်လည်းခုတ်တာလဲ ငါခုတ်တာဟောဒီပဲနည်းနည်းရောက်တယ်ဒီဘက်ခြေလောက်ပြအေး ဟုတ်ပါဘူး ဟုတ်ပြီဘာလို့လက်ကဖြီးရတာ မရှိပါဘူးပြပြီးသားပါ ထပ်ဖြတ်လိုက်အောင် မပြတ်ပါနဲ့တော့ ကိုဘက်ခြေလောက်ကြံနေတယ် အမလေးဘာတတ်နိုင်သေးလဲ အမလေး မင်းလိုကောင်မျိုးတိုင်းပြည်ထားလို့မကောင်းဘူးအဲ့တော့ဖြတ်ဖောက်တင်ပြီးရေရော့ပြောမှာ အမလေး ဒီအောင် မလေးဆက်ရလိုက်လားအပြစ်တော်ကြီးလာကြီးလားနည်းနည်းမှခွင့်မလွတ်ကြတော့ဘူးလား ရှားမရှင်းနဲ့ ခင်ဗျာ ရှားမရှင်းနဲ့ရဖောက်တင်ရေရော့ပြောပါဘာတတ်နိုင် မ လဲ လေး ဘာတတ်နိုင်သေးလဲ သူများဒီလိုပြတ်နေတာကိုရီနိုင်တယ်သူတို့ရီနိုင်တယ် ဒီတိုက်ထားလို့မရဘူးဖောင်းပေါ်တင်ပြီးပြောရမယ်ခဏနေအောင်ငါဖောင်းသွားယူ အမလေးဖြစ်မှထွက်ရလေကြီးဟင်အမလေးဘာလို့ ဒါဖောင်း ဖောင်းရလဲဟုတ်ပြီဖောင်းပါပဲတဲ့ ဟဲ့ရ ရ ဒါအလုံထဲမှာစားရတာ တိပါတယ်လှုပ် ဖောင်းဆိုရင်ဖောင်းရှားမရှင်းနဲ့ အမဖောင်းမကျွန်တော်ကိုတင်မယ်ပေါ့အမလေး ပလက်လေးလိုက်ဟာ အော်လေတာလူကတလောက်မလဲပါဘူးဝိတ်ကလေးနေလို့ပါကျွန်တော်ဝိတ်ကစားလို့ရှိတော့အမလေးရက်ဆက်လာပြီလား ပြောနေကြတယ်သေကြတဲ့သဘောနဲ့ဝေးလာနဲ့မျောလိုက်မယ်မင်းအမေသွားကျင်ရတာသွားတော့ အမလေးကြကြပါဗျာ ဟာလေမိုးလိုက်ဟမ် ကြကြပါ နမယေဟမ် ကဲပါ ဒီတော့လေရမ်းမေးရနေဝေးအောင်လို့ဟမ်ဒီတော့တော့ခွန်တပါရှိတဲ့နေ့ကအ မလေး အစာရည်သားပြတ်တော့တောနဲ့ထဲမှာဟမ် နာလုံးငိုရတာမျက်ရည်နဲ့မျက်ချီ ဒီတော့လေရဲ့တာမယားတွေကိုတတ်စားလာခဲ့ကြတာ ကဲပါ ကိုချစ်သူအလှည့်ကြတော့နှမျောသားလွတ်အောင်လို့နော်ပြီးခဲ့ရတာအခုတော့သူတို့ဘေးကနေဝေးခဲ့ကြပြီလွတ်ပြီလို့နော် ကဲပါ မဟာဘရုမှာပါဗျာလို့ ကဲပါလို့ ဘဂဝါစုဘန်ငါပဲမကြဟုတ်ပါဘူး အမလေး ရေဆိုင်ရမယ်စိတ်နှလုံးနဲ့တကြိမ်မရှောင်တက်ကရာဆုံးဟာနေတော့ ကဲပါ အိုးနမတော်ရဲ့ မောင်ကြီးရဲ့ ညာရုံတော့ခင်းဝင်း အမလေး ခင်းဝင်း ကဲပါမောင်ကြီးကဲပါနဲ့တစားစားအော်နေပါလားမောင်ကြီးရဲ့ကဲလိုက်ပါဦးမောင်ကြီးရဲ့ကဲပါ အော်လက်တို့ချီတို့နဲ့ပေါင်းတို့ကြီးပါလားတနာစရာကောင်းလိုက်တာဒါပေမဲ့ဒီဇက်ထုတ်ကိုငါသိတယ်လို့နော်